PC တွေနော် laptop တွေကျွန်တော်ဟန်းလာတယ်ပေါ့နော်ဟန်းလာတဲ့ခါကျရင်ကျွန်တော်အမြန်လုပ်တဲ့ဟာလေးရှိတယ်အဲ့ laptop ဟန်းဘယ်လိုသိနိုင်လဲဆိုတော့လွယ်လွယ်လေးပါကျွန်တော် my computer ပေါ့နော်ဒီ computer ကျွန်တော်တစ်ချက်ဖွင့်လိုက်ဖွင့်တဲ့ခါကျဒီလိုမြင်တက်လာပဲအဲ့လိုမတက်ဘဲနဲ့မိ computer ဒီအပေါ်ဒီဘားဖြူနေရပါပေါ့နော်တောက်လျှောက်စိန်ဖြည်းဖြည်းချင်းစိန်သွားနေဆိုရင်တော့ဟိုဒါဟန်နေရောနော်မိစက်ကပေါ့နော်အဲ့လိုဟန်တဲ့ခါကျရင်ကျွန်တော်လုပ်တဲ့ဟာလေးရှိတယ်အဲ့တော့ PC run faster နော် PC ကိုမြင်မြန်ဆန်ဆန်သွားခြင်းနဲ့ဆိုရင်တော့ဒီမှာနံပါတ်1ကျွန်တော်တို့ဒီ Windows R ဆိုတဲ့ဟာလေးပေါ့နော်ကျွန်တော်တို့ Windows R ဆိုတဲ့ဟာလေးကျွန်တော်နှိပ်ပေးမယ် Windows R ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်နှိပ်မယ်အဲ့ပေါ်လာတဲ့ box ထဲမှာဒါရိုက်ထည့်ပေးရမှာပေါ့နော်နံပါတ်1 refresh အစလုပ်ကြည့်မယ် Windows R PRE Windows ရဲ့ R တွဲထုတ်လိုက်နော် keyboard ကနေ Windows ကတွဲနေ PRE FETCH ပြီး enter တစ်ချက်ခေါက်လိုက် continue နှိပ်မယ်ဒါသူ file ရှိရဲ့ဟာကို load တင်သွားလိမ့်မယ်နော်အဲ့ file အများကြီးပေါ်လာတာရှိလာပြီဆိုရင်ဒီကောင် control A ဆိုပြီးဆက်လက်ပေးလိုက်လို့ရတယ်ဒါမှမဟုတ်လဲနော်အဲ control လို့ဆက်လက်ပေးပြီးတော့ shift delete နဲ့အားလုံးနှိပ်ချလိုက်ရင်တော့ပြတ်သွားပါပဲပေါ့နော်အဲ့တော့ control ရဲ့ A ရဲ့တွဲနှိပ်မယ် keyboard ပေါ်နော် control ရဲ့ A ရဲ့တွဲနှိပ်မယ်ပြီး keyboard မှာ shift delete ဒါမှမဟုတ် right click နှိပ်sorry control A ပြီး keyboard ကနေ shift key ရဲ့ delete ရဲ့တွဲနှိပ်လိုက်ပါနော် shift delete yes နှိပ်လိုက်မယ်ဆိုရင်အကုန်ပျောက်သွားပြီပိတ်လိုက်နောက်တစ်ခု window R ပဲတွဲနှိပ်မယ်ပြီး reset ကိုသွားမယ်တစ်ခုချင်းသွားမယ်နော် reset 10% ဒါလေးသွားမယ်အဲ့တော့ window R refresh ပြီးတော့ reset RECENT reset enter တစ်ချက်ခေါက်လိုက်ပေါ်လာတယ်ဘာလို့မလဲ control ရဲ့ A ရဲ့နှိပ်မယ် control A နော်သူဒါ reset သုံးတော့အများကြီးမသူလိုတင်သွားနေပါတော့ control A selection ဝင်သွားပြီပြီး shift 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 ဆိုတာရှိတယ် shift delete တွဲနှိပ်မယ်ပြတ်သွားပြီပိတ်နောက်တစ်ခု 10% window R DEMP 10 control A shift delete ပြီး yes နှိပ်ချလိုက်ရနော်အဲ့တော့မရဘူးဆိုရင် continue ဆက်သွားလိုက်မရရင် skip လုပ်မယ်နော်ရတယ်ပိတ်လိုက်ပြီးသွားတယ်အဲ့တော့တန့်ပြီးသွားပြီဆိုရင်နောက်တစ်စုံတစ်ခုပါချင်လို့ဆိုရင် 10% အဲ့ဆိုရင် window ရဲ့ R တွဲနှိပ်မယ် % ရေးမယ် 8% လိုက်ရှာရမယ် 10% control A shift delete yes အဲ့ဒါလေးလုပ်ဖို့ပေါ့နော်တကယ်ဆက်ပေါ်သွားပါလိမ့်မယ်မရတာဆို skip ပဲသွားပြလိုက်ပါပြောနော် skip လို့မရ cancel လို့ပြလိုက်တော့ရပြီသူပြဿနာပြတ်သွားတယ်တချို့ file ညာ run လို့မပြတ်တာ okay ဒါဆိုတော့ကျွန်တော်တို့ဘာရောက်ပြီလဲဆိုရင်ဒါတစ်ခုဒါလေးကုန်ရောက်သွားပြီနော် okay အဲ့ဒါလေးတစ်ခုပဲရှိတယ်ဒါလေးကတော့ကျွန်တော်တို့တွေသိရမယ့်ဟာလေးကဘာလဲဆိုရင်ကျွန်တော်တို့ software ကွန်ပျူတာသုံးတဲ့လူတွေပါနော် software ကိုပြန်ဖြုတ်ချင်တယ်ဆိုရင်တခါကျရင်မဖြုတ်တော့ဘူးဘယ်ကဝင်ဖြုတ်ကြလဲဆိုတော့မသိဘူးဖြစ်တတ်တယ်ပေါ့နော်အဲ့တော့ uninstall လုပ်ချင်တယ်ဆိုရင်ဒီနံပါတ်5အဆင့်လေးကိုကျွန်တော်လုပ်ပါမယ် uninstall လုပ်ဖို့နော် okay အဲ့တော့သူလည်း window R ပဲ window R ဘာထည့်မလဲ appwiz.cpl လို့ရိုက်ထည့်ပြီးတော့ enter တစ်ချက်ခေါက်လိုက်ဒါဆိုရင်သူဒီမှာတက်လာလိမ့်မယ်နော်ဒါဆိုရင်ဒီ uninstall program တန်းကိုရောက်သွားလိမ့်မယ်နော်အဲ့ချိန်မှာမိမိမကြိုက်တဲ့ဘာဖြုတ်မလဲမိဖြုတ်ချင်တာရှိအများကြီးရှိဒါ application နဲ့နော်ဒီ software ကွန်ပျူတာမှာသွင်းထားတဲ့ software ကိုဖြုတ်ချင်တဲ့ကောင်လေးကိုကိုယ့်အောင် select ချက်ပေးလိုက် select ချက်ပြီး right click လုပ်ပြီးတော့ uninstall လို့သွားပါလိမ့်မယ်နော်အဲ့ဒီဘာဖြုတ်ချင်လဲAdobe ဖြုတ်ချင်တဲ့ Apple ဖြုတ်ချင် Apple software ကျွန်တော်ဖြုတ်မယ် right click ဒီမှာ install လို့နှိပ်ပြီးလိုက်တာနဲ့တော့ install ပြုတ်သွားပြီပေါ့နော်ဒါဆိုရင်တော့ကျွန်တော်ဒီ5ချက်လေးနဲ့ကျွန်တော်တို့စက်ကိုပေါ့သွားလို့ရပြီပေါ့နော်